အားလုံးမင်္ဂလာပါဒီတစ်ခါကျွန်တော်မျှဝေချင်တာလေးကကျွန်တော် Photoshop နဲ့ဦးဒါအထည်ဆိုင်တစ်ခုရဲ့ signboard လေးပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်မျှဝေချင်ပါတယ်ဟိုဒီအားလေးကတော့ဒါကျွန်တော်လုပ်ထားတဲ့ signboard design လေးကတော့ရိုးရိုးလေးပေါ့နော်ဒါ Photoshop ကိုခုမှစတင်လေ့လာနေတဲ့အသုံးပြုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေချင်ဖြစ်ပါတယ်ဒါပုံမှန်အသုံးပြုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကတော့အားလုံးသိပြီးသားပါနော်โอเคအဲ့ဆိုတော့ဒါကျွန်တော်နဲ့ဒူလိုက်ပြီးလေ့လာကြည့်လို့ရပါတယ်ဒီမှာဆိုရင်ကျွန်တော်ဆွဲထားတဲ့ပုံစံလေးပေါ့နော်โอเคဒီအားလေးကတော့ကျွန်တော်ရိုးရိုးလေးပါပဲနော်ရိုးရိုးလေးကိုဆွဲထားပါတယ်ဒီမှာဆိုရင်သူ့ရဲ့ logo လေးနဲ့ပေါ့နော်ကျွန်တော်ရိုးရိုးလေးဆွဲထားတာပါโอเคအဲ့ဆိုတော့ဒီလိုပုံစံလေးကိုကျွန်တော်ဘယ်လိုမျိုးဆွဲသလဲဆိုတာလေးကိုဒါကျွန်တော်နဲ့ဒူလိုက်ပြီးလေ့လာကြည့်လို့ရပါတယ်ဒါ Adobe Photoshop ကိုခုမှစတင်အသုံးပြုနေတဲ့လေ့လာနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်โอเคအဲ့ဆိုတော့ကျွန်တော်ဒီမှာ new layer ယူလိုက်ပါမယ်โอเคဒါတော့ဒီ site ကကြတော့ဒီ sign board ရဲ့ကိုဆွဲကျင်တဲ့ site ကတော့ကိုအသုံးပြုကျင်တဲ့ site ကိုပဲဒါရွေးပြီးတော့ထည့်ပါနော်ဒါကျွန်တော်ကကြတော့ဒီပြုလုပ်တဲ့ကျွန်တော်လုပ်ထားဒီပုံစံလေးကိုကျွန်တော်ကဒီမျှဝေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တော့ဒီမှာရှိတဲ့ site ပဲကျွန်တော်ယူလိုက်တော့မယ်โอเคဒီကိုကျွန်တော်ဒီမှာပြလိုက်မယ်โอเคဒါကျွန်တော်အသုံးပြုတာကကြတော့ Adobe Photoshop CC 2020ပါနော်ဒါဘယ်ပါချင်းနေနေအဆင်ပြေပါတယ်โอเคအဲ့ဆိုကျွန်တော်ဒီမှာသူ့ကိုဒါနောက်က background color လေးထည့်လိုက်မယ်ပေါ့နော်ဒါကျွန်တော်ထည့်ထားတာကြတော့ဒါ gradient color ကိုကျွန်တော်ထည့်ထားတာဖြစ်ပါတယ်နော် gradient ကျွန်တော်တွားယူလိုက်မယ်โอเคဒီပုံစံလေးကိုကျွန်တော်ဆွဲထားပါတယ်နော်ဒီအကြောင်းလေးကိုယူထားပြီးတော့မှဒီမှာဆိုရင်ကိုကြိုက်နှစ်သက်တဲ့အကြောင်းကိုချိန်လို့ရပါတယ်နော်ကျွန်တော်ကကြတော့ဒီထဲဝင်လိုက်ရင်ကိုကြိုက်တဲ့အကြောင်းချိန်လိုက်ပါနော်ကျွန်တော်ကကြတော့ဒီအနေထားလေးပဲကျွန်တော်ယူထားပါတယ်ဒါမိတ်ဆွေတို့ကကျွန်တော်ကိုကြိုက်တယ်လို့အကြောင်းလေးလိုက်ပြီးထည့်ခြင်းနေရဆိုလဲရပါတယ်နော်โอเคကျွန်တော်ကဒီလောက်ပဲယူလိုက်မယ်ယူပြီးတော့ပြီဆိုကျွန်တော်ဒီမှာအလဲလောက်ကနေပြီးတော့အောက်ကိုဆွဲချလိုက်မယ်โอเคကျွန်တော်ဒီအနေထားလေးပဲကျွန်တော်ယူလိုက်မယ်โอเคဒီလိုလေးပြီးတော့ပြီဆိုရင်ကျွန်တော်ကဒါခုနကတော့ဆိုရင်ကျွန်တော်ဒီမှာဆိုရင် logo လေးပေါ့နော်ဒီ logo လေးကလည်းဒီကျွန်တော်အလွယ်ကုဆုံးနီးလေးနဲ့ကျွန်တော်လုပ်လိုက်တာပါနော်ကျွန်တော်ရဲ့ဇာတ်ထဲမှာပါတဲ့ဒီ font ကိုအသုံးပြုပြီးတော့လုပ်လိုက်တာပါโอเคအဲ့ဆိုတော့ဒီကောင်လေးကိုကျွန်တော်ဒါပထမအဦးဆုံးဒီကောင်လေးကိုလုပ်ပြမယ်နော်သူ့ကိုလုပ်မယ်ဆိုရင်ကျွန်တော်ဒီမှာ font ကိုဘယ် font ကိုအသုံးပြုလဲဆိုတော့โอเคဒီမှာပါနော်ဒီမှာဆိုရင်73ဘယ်လိုခေါ်မလဲမီစာလို့ခေါ်မလားနော်မီစာလို့ခေါ်မလားโอเคဒီအောင်နာမှာရှိပါတယ်နော်ဒါကျွန်တော်အသုံးပြုထားဖြစ်တဲ့အတွက်ကြောင့်မှာဒီမှာပါနော် simple ဆိုတဲ့ကောင်လေးပါနော်ဒီမှာပါဒါသူ့ရဲ့ font လေးပါနော်ဒါကျွန်တော်အသုံးပြုတဲ့ font လေးပါโอเคသူ့ကိုအသုံးပြုမယ်ဆိုရင်ဒါကျွန်တော်တော့ခုနလုတ်ပြီးသားတွေရပဲကျွန်တော်အလိုတကူယူလိုက်ပါမယ်နော်ဒါကကျွန်တော်ပြရတာပါနော်โอเคသူ့အသုံးပြုချင်တယ်ဆိုရင်ပုံမှန်အဖြစ်ကျွန်တော်ရေးမယ်ဆိုရင် sorry ကျွန်တော်ဒီမှာမြန်မာကြီးဖြစ်နေနော်โอเคဒါပုံမှန်အဖြစ်ကျွန်တော်ရေးမယ်ဆိုရင်တော့ဒါခုနကတော့ကျွန်တော်ဦးရဲ့ဒီ logo ကြီးအဝိုင်းလေးမပါဘူးပေါ့နော်ဒါသူ့ကိုလိုချင်တယ်ဆိုရင်ကျွန်တော်ကဘယ်လိုမျိုးရေးမလဲဆိုတော့ဒါရှစ်ကိုဖိထားပြီးကိုရေးကျင်တဲ့စလုံးကိုရေးလို့ရပါတယ်เนาะရှစ်ကိုဖိထားမယ်ဒါကျွန်တော်ကတော့ S ပေါ့เนาะโอเคဒီလိုလေးရေးมาဖြစ်ပါတယ်เนาะသူ့ရဲ့ color လေးကျွန်တော်ခဏပြောင်းလိုက်လေးပါတယ်ဒီလိုရေးလို့ရပါတယ်เนาะโอเคဒီကကျွန်တော်နှလုံးဆက်ထားတာပါเนาะဒီမှာနောက်ထပ်ကျွန်တော် T ဆိုတဲ့အကောင်လေးကလုံးယူလိုက်တာပါเนาะโอเคအဲ့ဒီဆိုတော့သူ့ရဲ့ size ကိုကျွန်တော်ဒီမှာဒါကိုကြိုက်နှစ်သက်တဲ့ size လောက်ကိုဆွဲလိုက်တာပါเนาะဒီစလုံးလေးကိုလည်းကျွန်တော်ကဆွဲပြီးကျွန်တော်ဒီထဲကိုသွားပြီးချိန်ထည့်လိုက်တာပါနော်ဒါအရင်ကြီးခတ်တာမဟုတ်ပါဘူးဒါကတော့အလွယ်ကူဆုံးကျွန်တော်ကလုပ်လိုက်တာပါနော်โอเคဒီလိုလေးလုပ်လိုက်တာပါနော်ကျွန်တော်ကြဒီ SD ပေါ့နော် SD ပဲကျွန်တော်သုံးလိုက်တယ်โอเคသူ့ကိုကျွန်တော်ပေါင်းလိုက်တယ်ပေါင်းပြီးတော့ ਈ ဆိုတော့ကျွန်တော်တို့ရဲ့ဒီ gradient color လေးကိုတွားထည့်လို့ရပါတယ်เนาะဒါကိုကြိုက်နှစ်သက်တဲ့ပုံစံကိုရွေးတဲ့ပြီးဒါ level လေးခောက်ပြီးတော့ဒီမှာ gradient over လေးတွေဝင်ပြီးတော့ဒီမှာဆိုရင်ကျွန်တော်ချိန်ထားတဲ့ color လေးပါเนาะကျွန်တော်ချိန်ထားတဲ့ color လေးဖြစ်ပါတယ်ဒါကိုကြိုက်နှစ်သက်တဲ့ color ကိုထည့်ပြီးတော့ကျွန်တော်ဒီမှာဆိုရင်ဒီ color ပြောင်းနေတယ်ဆိုရင်ဒီထဲဝင်ပြီးကိုပြောင်းလိုက်ပါเนาะဒါဒီ color ပြောင်းနေတယ်ဆိုရင်ဒီထဲဝင်ပြီးပြောင်းလို့ရပါတယ်ဒါကျွန်တော်ကတော့ဒီအနေထားလေးပဲကျွန်တော်ထားလိုက်ပါမယ်ဒါကိုပြောင်းနေတဲ့ color ပေါ့နော်ဒီထဲကနေ3ရောင်ကိုသုံးနေတယ်ဆိုတော့အရောင်3ရောင်ယူလို့ရတယ်ဒါပေမဲ့4ရောင်သုံးပြီးတော့ကျွန်တော်တို့ဒီဖြတ်လို့လည်းရပါတယ်နော်ဒီကောင်လေးကိုမကြိုက်ဘူးဆိုရင်ကျွန်တော်ကဒီမှာတစ်ချက်ကလေးပြီးဒီမှာ delete ဆိုတာနှိပ်လိုက်ရင်အရောင်လေးကပြတ်သွားမှာပါနော်โอเคကျွန်တော်ဒီကောင်လေးကိုပဲသုံးပြလိုက်မယ်ဒီနေရာမှာဆိုရင်ကျွန်တော်ကကြတော့ဒီအနေထားကိုကျွန်တော်ယူမှာဖြစ်တဲ့ကြောင့်ဒီကောင်လေးကိုကျွန်တော်
နှိပ်ထားတာဖြစ်ပါတယ်နော် refine tab ကိုကျွန်တော်နှိပ်ထားတာဖြစ်ပါတယ် ဟုတ်ကဲ့ ကျွန်တော်ကတော့ကျွန်တော်လုပ်ဆရာမလိုဘူး stroke ပတ်ချင်နေ ဆိုတော့ကျွန်တော်ဒီမှာ stroke လေးတစ်ချက်လောက်သွားကြည့်လိုက်မယ် stroke ဆိုရင်ကျွန်တော်ဒီကောင်းလေးပဲပတ်ထားတာပါနော် ဒီကောင်းလေးကိုကျွန်တော်ပတ်ထားတယ် Okay stroke size မှာဆိုရင်ကိုကြက်တလို့ဒါ 3 လောက်ထည့်ခြင်းလား 2 လောက်ထည့်ခြင်းလားပေါ့နော် Okay ဒီလိုလေးပဲကျွန်တော်ထားလိုက်တယ် ဒီကိုကျွန်တော်က control D လေးပေးပြီးတော့ဒါ size လေးနည်းနည်းလေးပြန်ပြီးချိန်လို့ရပါပြီเนาะ Okay ဒီနေထားလေးပါ ဒါတော့ရိုးရိုးလေးပါပဲเนาะ Okay ဒီမှာဆိုရင်ရှင်းတန့်ဆိုတဲ့ဒါစလုံးอ่ะဆိုရင်ကျွန်တော်ဒီ Okay ဒီမှာဆိုရင်ကျွန်တော်သူ့ရဲ့ဖောက်ပေါ့เนาะ 33 နဲ့ကျွန်တော်ရိုက်ထားတာဖြစ်ပါတယ်เนาะ 33 နဲ့ဒီဖောက်ကိုကျွန်တော်ရိုက်ထားတာဖြစ်ပါတယ် အဲစာရိုက်မယ်ဆိုရင်ကျွန်တော်ဒီမှာတစ်ချက် 33 ပေါ့เนาะ တစ်ချက်ကလေးလိုက်မယ် Okay ဆိုရင် သူ့ရဲ့ site ကိုလည်းကျွန်တော်က project လို့ဆွဲပြီးချိန်လို့ရပါတယ်เนาะ site ကို သူ့လည်းကျွန်တော်က color ထည့်မယ်ဆိုရင် level လေးခောက်ပြီးတော့ ခုနကကျွန်တော်ဒီမှာ okay ဒီကောင်းလေးပဲကျွန်တော်သုံးထားတာပါเนาะ ဒီကောင်းလေးကိုပဲကျွန်တော်သုံးပြထားတာဖြစ်ပါတယ် ဟိုဒီ ကောင်းလေးကိုတော့ကျွန်တော်ပြန်ချိန်လို့ရပါလိမ့်ရေเนาะ ကိုကြိုက်တဲ့ကောင်းလေးကိုဒီထဲဝင်ပြီးတော့ကျွန်တော်ဒီအယောင်မှာဆိုရင်တော့သူကနည်းနည်းလေးဟိုဒီအယောင်လေးကိုကျွန်တော်အသုံးပြထားတာပါဒါမိတ်ဆွေတို့ကကြတော့ကိုကြိုက်နှစ်သက်တဲ့အယောင်ကိုအသုံးပြလို့ရပါတယ်เนาะโอเคသူ့ကိုလည်းကျွန်တော်ဟိုဒီမှာ stop button လေးဆိုရင် stop လေးတွားပြီးပတ်လိုက်လို့ရပါတယ်เนาะဒါဒီဘက်နဲ့တော့ဘူးဘောเนาะ စတုတ်ကိုကိုကြိုက်နှစ်သက်တယ်လို့ပတ်လို့ရပါတယ်เนาะ Okay ဒီမှာထည့်တန်းဆိုတဲ့ကောင်းလို့เนาะဒီကောင်းလေးကကြတော့ကျွန်တော်ဒီမှာ fault site ကျွန်တော်ဒါ 40 နဲ့ရိုက်ထားတာပါเนาะဒီမှာဆိုရင် 40 ရှိပါတယ်เนาะကျွန်တော်ဒီထည့်ကိုဆွဲကြည့်လိုက်ပါ Okay ဒီမှာဆိုရင်ကျွန်တော် 40 ပါเนาะဒီကောင်းလေးကျွန်တော်ရိုက်ထားတာဖြစ်ပါတယ်เนาะဝင် 40 နဲ့ရိုက်ထားတာပါ Okay သူ့ကိုတော့ကျွန်တော်ဒီလိုပဲယူသွားလိုက်တော့မယ် Okay ဒီအောက်ကဒီစာတန်းလေးဆိုရင်လည်းကျွန်တော်ဒီမှာ fault size ကကျွန်တော် 40 နဲ့ 3 နဲ့ရိုက်ထားတာဖြစ်ပါတယ်เนาะဒီဝင်းနေရပဲ 40 နဲ့ 3 နဲ့ကျွန်တော်ရိုက်ထားတာဖြစ်ပါတယ် သူ့ကိုလည်းကျွန်တော်ကယူသွားလို့ရပါတယ် Okay ဒီမှာဆိုရင်ဒီကောင်လေးကလည်းနည်းနည်း color လေးကျွန်တော်ကလည်းနည်းနည်းကွာသွားတယ်ပေါ့နော်ဒါပြဿနာမရှိဘူးဒါမိတ်ဆွေတို့ကကျတော့ကိုအသုံးပြုခြင်းနဲ့ color လေးတွေကိုအသုံးပြုလို့ရပါတယ်နော်ဒါတော့ဟိုဒီရိုးရိုးလေးကိုပဲကျွန်တော်လောက်တာဖြစ်ပါတယ်ဒါဒီအခြားကိုပုံတွေထည့်ခြင်းတွေဆိုရင်ပုံတွေထည့်လို့ရပါတယ်နော်ဒါကြောင့်ကျတော့သူ့ရဲ့ logo လေးနဲ့လွယ်တကူကျွန်တော်ကဒါလောက်တာဖြစ်ပါတယ်နော် Okay ဒါဆိုရင်ကျွန်တော်ကဒီမှာဒီလိုအနေထားလေးကြာပြီပေါ့နော် Okay ဒီအနေထားရပြီဆိုရင်ကျွန်တော်ကဒါဒီကောင်လေးကိုကျွန်တော်ဘောင်ကွက်ချင်နေရဆိုရင်လည်းဘောင်လေးကွက်လိုက်လို့ရပါတယ်နော် Okay ဘောင်ကွက်မယ်ဆိုရင်ကျွန်တော်ကဒီမှာဒီလိုင်းလေးတွေယူလိုက်ပါနော်ဒီတိုင်းလိုင်းလေးကကျွန်တော်မရှိဘူးဆိုရင် guideline လေးတွေပေါ့နော် ဒါလေးမရှိဘူးဆိုရင်ဒီမှာ control R တစ်ချက်နှိပ်လိုက်ရင်ပျောက်သွားမယ် control R နှိပ်လိုက်ပေါ်လာမှာပါနော် Okay သူ့ကိုကျွန်တော်ကဆွဲပြီးလိုင်းလေးတွေချလိုက်မယ်နော် Okay ဒီလိုလေးတွေလိုက်ပြီးချလိုက်မယ် ဒီမှာမှာဆိုအားလုံးကျွန်တော်လိုက်ချပြီးပြီဆိုရင်ဆက်လက်တိုးလေးယူပြီးတော့ကျွန်တော်ဒီမှာတစ်ချက်ဆွဲလိုက်ပါမယ်နော်။ Okay တစ်ချက်ဆွဲပြီဒီအတွင်းထဲကောင်လေးဆွဲဖို့ရတော့က order လေးကိုဖိထားပါမယ်။ order လေးကိုဖိထားပြီးအတွင်းထဲကောင်လေးဆွဲမယ်။
โอเคยาบีเนาะยาบีส่วนใหญ่จองว่าดีมาตู้เยอะดีมาเป็นบักกะตูริอยู่ไล่มั้ยอยู่พี่ตัวบีส่วนใหญ่จองว่าดีมาโกใจเนี่ยตัดแต่กาลาลีปอเนาะกาลาลีอยู่จองว่าแท่ไล่มั้ยจองดีกาลาลีแท่ไล่มั้ยဒီမှာဆိုကျွန်တော်ကနေဦးလေယာလေးယူပြီးတော့မှတစ်ချက်ပေါ့နော်ဒီယာလေးပေါ့မှာတစ်ချက်ကလေးလိုက်မယ်โอเคဒီအနေထားပေါ့နော်ပြီးတော့ကျွန်တော်ဆလစ်ကိုဖြောင်းမယ်ဒီ line line လေးတွေကျွန်တော်ဖြောင်းဖို့ရတော့က control h ကိုနှိပ်လိုက်မယ်ပြီးတော့ရင်သူ့ကိုကျွန်တော်ဒီမှာဒါစတုပ်လေးတွေကျွန်တော်တစ်ချက်သွားလိုက်မယ်နော်โอเคဒီ line ထားပြီးဆိုရင်ကျွန်တော်ဒီမှာဒီအပေါ်မှာရှိနေတဲ့ BVM board ထည့်ထားမယ်โอเคဒီမှာဆိုရင်ကိုကြိုက်တယ်လို့လိုက်ပြီးချိန်လိုက်လို့ရတယ်နော်ဒီမှာဆိုရင်တော့ဒါကျွန်တော်ထားတဲ့ဟာပုံစံပေါ့နော်โอเคဒီကောင်းလေးတွေကျွန်တော်ထားလိုက်မယ်ဒါ site ကိုလည်းကိုလိုချင်တဲ့ပုံစံမျိုးထားလို့ရပါတယ်เนาะโอเคโอเคကျွန်တော်ကတော့ဒါဒီရောက်ပဲကျွန်တော်ထားလိုက်တော့မယ်เนาะโอเคဒါဆိုရင်ကျွန်တော်ရဲ့ကောင်းလေးကပြည့်ပြည့်စုံသွားပြီเนาะကျွန်တော်ရဲ့ sign board လေးကပြည့်ပြည့်စုံသွားပြီโอเคအဲ့ဆိုတော့ဒီဗီဒီယိုလေးမှာတော့ဒီရောက်ပါပဲဒါ Photoshop ကိုခုမှစတဲ့လိမ့်တာနေတဲ့ကျွန်ရဲ့မိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်ရဲ့ဗီဒီယိုလေးတွေကအခုမှစတဲ့လိမ့်လာနေတဲ့မိတ်ဆွေတွေအတွက်အထောက်အကူဖြစ်လို့ကြိုက်နေတတ်တယ်ဆိုရင်ဗီဒီယိုလေးရဲ့အောင်နာလေးမှာရှိနေတဲ့အနီးအောင် subscribe လေးကိုမနှက်ရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရခင်ဗျာဆက်လက်ပြီးတော့လေကျွန်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကိုစိတ်နှပြကျမ်းမာကြပါစေခင်ဗျာ